ဘက်ကဘလို့ကောင်းမဲလာလာကြတယ်တမဟူးပဲလာလာဟိုကပဲလာလာသူတို့အချိန်ဒီမကောင်းတော့သူတို့စိတ်တဲ့တွေကလုံးဝပြက်စီးရွရွနေတယ်မင်္ဂလာပါဆရာမင်္ဂလာပါဘုရားမင်္ဂလာနေနေခင် Good morning Good morning ပါနော်အဲကျွန်တော်မင်္ဂလာတရားတော့မနေမြပါဘောနော်အဲမနေမြဒါကျွန်တော်ဒီ short ride တုံးနဲ့အမှောပြီးဒေတာစကန်ကိုပြင်းတဲ့ဟာပေါ့နော်အဲရှင်းပါလဲတခါရှိသေးတယ်တိတ်မကွာဘူးအဲ့ဒါကရှန်တဲလားရှန်တဲရှန်တဲရဲ့နိုဝင်ဘာ17ရက်နေ့ရဟာအဲ့နေ့ကလည်းပြင်းတယ်ပေါ့နော်ဟာအဲ့ဆိုရက်ကကတ်နေဟုတ်တယ်ရက်ဒီကတ်ပြီးတော့ကိုလီတက်ကိုကျုံးနေကြလားဟုတ်တယ်လီတက်ကကောင်းနေဖြူကပြကကြနေအမှောပြီးခဏခဏမှောပြီးခဏမှောပြီးမှောပြီးကျွန်တော်ရဲ့ဒေချင်ကွင်းဟုတ်တယ်အဲ့ဒါအဲ့လိုဒါဟုတ်သူတို့ဒီဘောမဘက်တရားလည်းလောင်နေကြပေါ့နော်ဟာဟိုမှောပြီးလီတက်စကန်ပေါ့နော်ဟုတ်ဟိုမော်ရင်မဟုတ်အခုနောက်ပိုင်းလေးတက်စကန်နေရပါတော့ဟိုဗဒက်တည်းရဲ့လေးချင်ကွင်းများပြည့်နေပြီလားပေါ့နော်ဘာမှမလုံနိုင်တော့ဘူးလားပေါ့နော်လာလာပြီးတောက်လျှောက်ပြည့်နေရပါတော့ဟိုတကယ်လည်းမှန်တယ်လေအဲ့ဒီညာကဆိုရင်ဒါအတန်နေပါလေဆိုရင်ဒါအိမ်သားမှရှိတဲ့ဒါပြည်သူတွေဆိုအကုန်ကြားတာပဲလေကျုံးတာပဲနော်အဲ့တော့ဒါထိခိုက်တေဆုံးစင်းကတော့ကျွန်တော်တို့ကတော့စုံစမ်းနေတော့မယ်ပေါ့ဒါပေမဲ့မသိရသေးဘူးအဲပြီးတော့ဒီတရင်တွေတက်လာတဲ့ပုံအရဆိုရင်တော့တော်တော်လေးထိခိုက်များတဲ့ပုံစံမျိုးတော့တွေ့ရဟုတ်တယ်အဲသူကလေးရင်နှစီအောင်ပါတယ်နော်ဝိုင်းတွေပြန် Y8 လို့ Y8 ရ Y တွဲရပါထိသွားတယ်ပြန်ဒါအခြားဆင့်ရရှိ12ယောက်ပြန်ဒါရရတဲ့သူတွေရှိတယ်အဲ့လောက်ထိဖြစ်သွားတယ်ဆိုပြီးတော့လည်းပြောထားတယ်ပြီးရင်ကိုကဲမှုယုံနေအဲဒါပျက်စီးသွားတယ်လို့လည်းပြောထားတယ်ပေါ့နော်ဟုတ်တယ်ဒါပေမဲ့အဲဒါကတော့ဒါသတင်းပေါ့လေနော်ဒါတက်လာတဲ့သတင်းရပါလေနော်အဲ့တော့ဒီကသာတကယ်အမှန်ဆိုရင်ကျွန်တော်တို့ကဒါတကယ်ပြောရင်တော့အခုလိုလက်ရှိအခြေအနေကြီးမှာလီတက်ကိုဒီလောက်အထိနာအောင်လုံနိုင်တာပေါ့နော်ဒါအမှန်ဆိုရင်ပေါ့နော်လုံနိုင်တာလုံနိုင်တော့ကြတော့တော်တော်လေးကိုအကျိုးများတယ်ပြောရမှာဆရာဟုတ်တယ်ဟုတ်အခုထိတာလဲဝိုင်းတွဲဝိုင်း8ဟုတ်အဲ့ကြဝိုင်းတွဲဝိုင်း8နှစ်စီးထိတယ်ဆိုတာသာမှန်ရင်တို့တွေဘယ်လောက်ထိဒါထိကြိုက်သွားတယ်လို့ပြောလို့ရဟုတ်တယ်ဘာကြောင့်လဲဆိုဝိုင်း8တကယ်ဒါထိတာမှန်ခဲ့ရင်ပေါ့နော်ဝိုင်း8ကအခုလက်ရှိကကောင်းတာနှစ်စီးပဲရှိနှစ်စီးပဲရှိဟုတ်တယ်59 19နဲ့59 22နဲ့အဲ့နှစ်စီးပဲကောင်းတယ်ပေါ့အရှိမကတော့ခုနလိုfinite 20ဘို့လို့ဘာတော့ကတော့တပွဲမှာပြတ်ကြတာတို့နောက်တစ်ခုက5921တို့ဘာတော့ကအိန္ဒိယမှာခါချိုးသွားတာတို့ခြေကခုန5815တို့16 178တို့တော့အဲ့လေနေရတော့မကောင်းတော့ဘူးเนาะသုံးသပ်ရှိနှစ်စီးကောင်းတာအောင်မှာနောက်တစ်ခုက white ကဒီမှော်ပြီးလေးတဲ့စကန်မဟုတ်ဘူး white ရဲ့အဓိကမိခင်အုပ်ကမင်္ဂလာတော်လေးတဲ့စကန်ဌာနချုပ်ကအော်အော်အော်အဲ့ရနေမှာဒီမှော်ပြီးမှာဟုတ်ဟုတ်လာပြီးတော့ခဏရက်ထားပုံစံအဲသူတကယ်ဆိုရင်တော့သူဟို night stop လောက်တာလားဒါမှမဟုတ်လည်းတခုခုပေါ့နော်အဲ့လိုဖြစ်လဲဖြစ်နိုင်တယ်ပေါ့လို့ဟုတ်ဟုတ်အဲ့လိုပုံစံမျိုးပေါ့အဲ့ဆိုဝိုင်းနှစ်စီးတည်းကမှကောင်းတဲ့ဒစီဖြစ်ပါစေဆုတောင်းရတော့ပေါ့နော်ဆုတောင်းအောင်ထိတာလည်းဟုတ်ပါစေပြီးရင်အဲ့ထိတဲ့ဟာလည်းကောင်းတဲ့နှစ်စီးတည်းကဒစီဖြစ်ပါစေပေါ့နော်အဲ့ဆိုတော်တော်လေးဒီကောင်နေဖြူကပြာကြမှာပေါ့နော်ဟုတ်တယ်ဟုတ်ဝိုင်းတွဲလဲပါတယ်ဆိုပြီးပြောထားတယ်ဟုတ်ဝိုင်းတွဲကတော့အားလုံးပေါင်းကျွန်တော်တိတလောက်ကတော့၈စီးလောက်ပဲရှိတာပေါ့နော်ဟုတ်ဒါဟိုပထမကတော့သူဝိုင်းတွဲရဲ့ပထမဆုံးမိခင်အုပ်ကဒီလေချောင်းတက်တင်လေးတဲ့စကန်မိထီလာရှန်တဲမှာပဲထားတယ်ဗောနော်ရင်တော့တော့ဝိုင်တွဲဒီလေရင်တွေကတော့ခုနတိမ်ပို့ဆောင်ကြီးအသေးစားအောင်မှာသူကတင်မောင်းတဲ့နေရာမှာတုံးတာများတယ်အခုနောက်ပိုင်းမှာအာနာတိမ်မှုဖြစ်စင်နောက်ပိုင်းမှာဒါပုံကျဲလေရင်ဖြစ်စီစားတတ်တာလဲဆိုပြီးတော့တွင်တွင်ကြဲကြဲတုံးလာတာဗောဒီမိခင်အုပ်နောက်အုပ်ရှိတာရှန်တဲမိထီလာရှန်တဲရဲ့နောက်တက်အုပ်ကကျွန်တော်တို့မော်ဘီလေးတဲ့စကန်ရဲ့ဗောဒါနှစ်အုပ်ရှိတယ်ဒါပေမဲ့ခုနကဝိုင်းတွဲကတနိုင်ငံလုံးဖြန့်ထားတဲ့အနေထားမျိုးသူဟိုတေဘုဆောင်ရဲ့တိုင်ပတ်နေရဆိုတော့တနိုင်ငံလုံးဖြန့်ထားမှာဖြန့်ထားတဲ့တစည်းစီအဲ့လိုမျိုးလိုက်ဖြန့်ထားတဲ့အနေထားမျိုးပေါ့သူတို့သူ့ရဲ့မိခင်အုပ်မှာကိုအကုန်လုံးတက်ဆွဲပြီးတော့ထားတဲ့ထားမျိုးမဟုတ်ဘူးမဟုတ်တော့ဘူးအဲ့လိုထားလို့လည်းမရတော့ဘူးသူတို့နေထားလို့လည်းမရတော့ဟောတော့မင်းဟိုတာမင်းဒီတာဟုတ်တယ်ဟုတ်တယ်အဲ့ဒီရောက်အောင်တဲ့ဒါမျိုးတွေဖြစ်နေတော့ဟုတ်တယ်ဟုတ်အဲ့ကြအဲ့ဟာလေဒါကောင်းတဲ့အစီထိပါစေပေါ့ဟုတ်တယ်ဟုတ်တယ်ကောင်းတဲ့အစီကိုနိုင်ငံရဲ့ဒီဗန္နာနဲ့ဝယ်ထားတဲ့ဒီလိုမျိုးဒါဆီလက်နက်ပစ္စည်းတွေကိုပျက်စီးပါစေလို့ထိုင်းစုတောင်းနေရတယ်ဒါကျွန်တော်တို့ဝေကြွေးပဲဗျာဟုတ်တယ်ဟုတ်တယ်ဒါနှမျောဖို့ကောင်းတယ်တကယ်ပြောရင်တော့ဒီတောင်းစားဒါခုနလိုမျိုးပေါ့နော်လွဲသုံးစားလုပ်နေလို့ဒါကျွန်တော်တို့တွေကကိုနိုင်ငံရဲ့ပစ္စည်းကိုပြန်ပြီးဖြတ်စည်းဖို့စူးစမ်းနေကြရတယ်တကယ်တမ်းမကောင်းဘူးဗျာဘာကြောင့်လဲဆိုတော့ဒီဟိုဒီဆီလက်နက်ပစ္စည်းကလည်းပြည်သူရဲ့ဗန္နာနဲ့ဝယ်ပြီးတော့ဒါပြည်သူကိုဘုံကျဲတက်ပြတ်နေတော့ကျွန်တော်တို့ကစုတောင်းအောင်ပါပဲစုတောင်းအဓိကကျွန်တော်တို့ပြည်သူဟိုတက်လုံးကြုံမှုရှိဖို့ဟုတ်တယ်အဓိကပဲဟုတ်တယ်ပြီးတော့ဒီကောင်းလေးလုံးဝပြုတ်ကြဖို့ ਨੇ ဒါပြည်သူတွေလွတ်မြောက်ဖို့ကဒါအဓိကဒါရည်ရွယ်ချက်ပဲပန်းနိုင်မယ်ပေါ့နော်အဲ့တော့ကျတော့ဒါတွေကပြီးသွားရင်စပြန်လုပ်မယ်ဗျာဟုတ်တယ်ဒီကောင်းတာဝယ်မှာဒီကောင်းတာမေးကစီဝမ်းတာတီးလို့ဟာအကုန်လုံးခုနက B
B1 တို့ B2 အဲ့လိုမျိုးပေါ့နော်တကယ်အကောင်းစားတွေပဲပြန်ဝယ်မှာဒါတရုတ်ဥစ္စာတုံးကြံတုံးတော့ပေါ့တုံးသွားဒီကောင်ပြတိုက်ပို့မယ်ဒီကောင်လေအဲ့တုံးကဒါထားပါတော့ဟိုပါပေါ့ဟိုမင်းအောင်လိုက်အာနာသိန်းတို့ကတုံးခဲ့တဲ့လေးရင်တွေကိုပဲကျွန်တော်ပြတိုက်မှာပြစားပြီးတော့ဟိုကပြန်ရှာကြမယ်เนาะနောက်တစ်ခါအဲ့မှာကျွန်တော်ဒါဖြေးလန်းထိသွားတယ်ဆိုပြီးတော့လေချို့ကပြောတယ်ပေါ့နော်အဲ့ဒီအခုပြစ်ခတ်မှုပါအဲ့တော့ပြေးလန်းထိသွားလို့လေးရင်တွေပြန်မတက်နိုင်ဘူးဆိုလဲသိရတယ်ဒါမဲ့လေဒါခုနဆရာကြီးဟိုကထဲမှာကြည့်လိုက်တော့ကြတော့လေးရင်17လားဟုတ်ဟိုပါပေါ့ကျွန်တော်တို့ Y8 နဲ့ဒီ Y တွဲရဟိုပါပေါ့ Y8 ဆိုရင်17:59မှာဒါမော်ဘီကနေပြီးတော့တက်သွားတာတွေ့တယ်ပေါ့နော် Y တွဲဆိုရင်ကျွန်တော်တို့17:51မှာ Y တွဲတစ်စီးကပြန်ဆင်းတယ်လို့လည်းသိထားဟုတ်လေးရင်အတက်ဆင်းရှိနေတယ်ပေါ့နော်အဲကြတော့နေကင်းပိုင်းပေါ့ဒါထုတ်ပြန်ချက်ထဲမှာတော့ဒါပြေးလန်းထိရလို့ပါတယ်ဒီလိုအတက်ဆင်းရှိနေတယ်ဆိုတော့အဲကြဘလို့ဖြစ်တာလဲဘလို့ဖြစ်တာလဲဆိုတော့ဒီကျွန်တော်တို့အဓိကဟိုတော်လန်ရေးရေပေါ်တွေလည်းပြောချင်တာပေါ့နော်အဓိကဒီတက်စီဝေးနဲ့ဟိုပြေးလန်းဆိုတာနှစ်ခုကမြင်းပြိုင်ဟောမတူဟုတ်ဟုတ်မတူဘာကြောင့်လဲဆိုတော့ဒီတက်စီဝေးဆိုတာလင်းပြေးလန်းပေါ်ရောက်ဖို့အတွက်လမ်းလျှောက်တဲ့အဆင့်ပဲ။အော်။တက်စီဝေးရဲ့လမ်းလျှောက်ပြီးတော့မှဒီပြေးလန်းပေါ်တက်မယ်ဆိုမှဒီခုနလိုပြေးလန်းမှာသူကဒီ Google ကနေပြီးတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ပြေးလန်းကနံပါတ်ပါတယ်။အော်။မှော်ပြီဆိုရင်ဥမာပြေးလန်း27နဲ့09ဆိုပြီးတော့။အော်။အဲ27ကကျတော့ကျွန်တော်တို့အရှိတ်ဘက်ရက်က27နဲ့နီးတာဘာရှိလဲဆိုတော့ open shot ရှိတယ်။အော်။အဲပြေးလန်းထိတ် 27 နေရာဟို open shot မှာခုနလိုရင်တော့ရက်ဝန်းတာဒီလိုပါတော့ကိုထားတာပေါ့တော်နေနိုင်လို့ရဝန်တာဒီလိုထားတယ်09ကတော့ကျွန်တော်တို့ဟိုပါပေါ့အနောက်ဘက်ပေါ့အဲ့ဒီမှာဟိုကျွန်တော်တို့ဒေါ်လာရေးဘော်တွေကတခခုဟိုပါဖြစ်တော့မယ်ဆိုရင်ပြေးလန်းနံပါတ်ကိုအရင်ကြည့်ရမှာဩဒီတက်စီဝေးထိလို့ကတိတ်ပြဿနာမရှိဘာကြောင့်လဲဆိုတော့ဘောကြီးလေရင်တက်စီရဲ့လမ်းလျှောက်တာလမ်းလျှောက်တဲ့ပြေပြေအောင်ကလမ်းလျှောက်တဲ့အဆင့်ပဲရှိတာဒီတက်စီဝေးပေါက်လို့လဲတော့ပြဿနာမရှိအဓိကပြေးလန်းကမိန်ပဲပြေးလန်းနဲ့တက်စီဝေးနဲ့တိတာချင်းလို့ရှိရင်ဒီနံပါတ်ကိုအော်ဆိုတာအဲ့တက်စီဝေးကနေပြန်တက်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးတောင်းတော့ပြေးလန်းကနေပဲပြန်တက်ရမယ်ပြေးလန်းတက်စီဝေးထိသွားလို့လဲဒါလင်းရလုံးဝဘာမှဖြစ်သွားမှာမဟုတ်ဘူးเนาะအဓိကပြေးလန်းကိုထိမှာပဲလင်းရတက်စင်းနေလုံးဝမပြုတ်လုံးနိုင်တော့မှာဖြစ်တယ်ဟုတ်တယ်အော်အဲ့ဒါတက်စီဝေးကနောက်တစ်ခွတက်စီဝေးရဲ့တဘောကသူကဟိုနိုင်တော်ကတရားခင်ထားတယ်ဒါပေမဲ့တိတ်ပြီးတော့တချို့လင်းရနေ smooth မဖြစ်ဘူးပေါ့ဟိုလိုင်းနေပါတယ်ရှိတာတော့ဘာလို့တောင်းတောင်းလင်းရအဲ့တက်စီဝေးက jet fighter တွေပါဆိုတက်စီဝေးကတိတ်တက်လို့မရအောင်တက်ဒီလိုဖြစ်တော့ခုနပြေးလန်းရပဲအဲ့လိုတက်လေတက်ထားရှိပါအဲ့ဒါကျွန်တော်ကပြေးလန်းကိုပဲကြည့်ပြီးတော့လောက်ရမယ်ပြေးလန်းနဲ့တက်စီဝေးနဲ့ကွာခြားချက်ကအဲပြေးလန်းမှာဆိုရင်နံပါတ်တွေပါနံပါတ်ရှိတယ်မော်ဘီမှာဆိုရင်ခုနလို09 27ဟုတ်အဲ့တော့ခုနမင်္ဂလာတောင်လေးတက်မင်္ဂလာတောင်ပြည်ပြည်ဆိုင်ရာလေးစိတ်ဆိုရင် 2103 ဟုတ်အဲ့အဲ့လိုနံပါတ်တွေ2103တို့09 27တို့လို့3618တို့အဲ့လိုလူမျိုးလေးပေါ့နံပါတ်တွေရှိတယ်ပေါ့အဲ့နံပါတ်တွေကိုကျွန်တော်တို့ကသိချာလေးလာပြီးမှဒါပြေးလန်းလာဒါတက်စီဝေးလာဆိုတော့ကွက်ကွက်ပြပြသိအောင်လေးလာပြီးပြေးလန်းအောင်ပြင်းတယ်လေလို့ကျွန်တော်ကတော့မြင်ဟုတ်ဟုတ်ပေါ့ပြီးရင်ဒီကျွန်တော်အမြင်ပေါ့နော်ဒါဒီထပ်ပို့ပြီးတော့အဖွဲ့တွေစီးစီးလုံးလုံးနဲ့ပို့ပြီးတော့ညီညီညွတ်ညွတ်လုံးနိုင်ပို့မိုက်မယ်ပေါ့နော်ဆိုတော့ဒါလင်းရင်ကွင်းတွေကိုပြင်းမယ်ဆိုတဲ့အချိန်မှာကျောင်းတချို့နေရာတွေကတိုက်ပွဲတွေအပြင်းထန်ဖြစ်နေတာဟုတ်တယ်ဒီကောင်းနေလေရင်တက်ကိုတက်အောင်မရဘူးဇာအဲဒါလေရင်မတက်နိုင်ဘူးအတွက်ကိုအဲ့တိုက်ပွဲဖြစ်နေတဲ့အချိန်နဲ့ကြိုက်ပြီးတော့လေရင်ကွင်းတွေကိုစစ်စင်တစ်ခုအနေနဲ့မတော့ဝင်မိုက်ဘူးလားဇာဟုတ်တယ်ဟုတ်တော့နေရာဆုံးမြို့အဆုံးကဒီလိုမျိုးဒါစစ်တပ်လေကွင်းတွေကိုပေါ့နော်ဟုတ်တယ်အနည်းဆုံးတော့လေရင်တက်စင်းမလုံနိုင်အောင်ပေါ့နော်အဲ့တိုက်ပွဲအတော်တွင်းမှာဘာဒီကြောင်းပြစ်ကူမှာမလာနိုင်အောင်ပြရမလားအဲ့လိုညီညီညွတ်ညွတ်ကြီးလုံနိုင်ရင်လေဒါကြောင့်မျောလင်းလို့ရတယ်လေနော်ဒါကြောင့်အခွဲတွေအခုဆိုတားစီးလုံးလာပြီဆိုတော့တစ်ဖွဲ့နဲ့တစ်ဖွဲ့ရဲ့ချိတ်ဆက်မှုတွေလည်းရှိလာပြီဆိုတော့ဒါမျောလင်းလို့ရတာဟုတ်အဲ့ကြောင့်အဲ့လိုမျိုးလုံနိုင်ဖို့အတွက်ကိုကျွန်တော်ကစာပေစဉ်းစားစီခြင်းတော့နော်အဲ့ဆိုရင်သေးကြတဲ့ဆိုင်မြေပြင်မှာလာခဲ့ကြိုက်တဲ့တစ်ဖွဲ့လာခဲ့မြေပြင်မှာကျွန်တော်တို့တော်လိုင်းတစ်ဖွဲ့ကလုံးဝအသာစီးပဲဟုတ်တယ်ဟုတ်ဟိုဘက်ကဘလို့ကောင်းမဲလာလာတက်တမဦးပဲလာလာဟိုဘက်ပဲလာလာသူတို့အချိန်တွေမကောင်းတော့သူတို့စိတ်တွေကလုံးဝပြက်စီးရွရွနေတယ်သူတို့အဲ့ချိန်မှာအခုညီတောင်းဆိုတာလေချောင်းပဲလေ။ဟုတ်ဟုတ်။အဲ့လေချောင်းကိုပဲတို့ကဒါတို့ရဲ့အာသာချက်အနေနဲ့တုံးတာ။အဲ့လေချောင်းသာမလာဘူးဆိုရင်ဒီကောင်းနေဘာမှလုံးလို့မရဘူး။ဘာမှလုံးလို့မရဘူး။ပြေးမှာပဲသိရမှာ။နောက်ကြာကျွန်းလားဟိုကပြောလို့ပုံပြောဆိုနောက်စီနဲ့ခဏောင်းနဲ့တသားနဲ့ကြောက်အောင်ပြေးကြတာပါဗျာ။အဲ့ကြအဲ့လိုဟာမျိုးလဲဒါကျွန်စဉ်းစားမိရရှိတယ်။အဲနောက်တစ်ခါတော့ဒါကျွန်အခုဒီလိုမျိုးဖြစ်စဉ်တွေဖြစ်သွားပြီဆိုတဲ့ခါကျရင်အဲတချို့ကကြောက်လဲတွေးကြတာပေါ့လေနော်။ကျွန်တော်တို့ကိုယ်တိုင်လည်းပါပါလေ။ဘာလို့ဆိုတော့အဲ့လိုမျိုးလုံးလိုက်ပြီးရင်စစ်တပ်ကအိုင်နာပဝင်းကျင်ကခြေရွာတွေဒေသခံပြည်သူတွေကိုဒါဟိုခုနလိုပေါ့နော်တန်တရားကင်ဟိုတန်တရားနဲ့အဲ့လိုမျိုးဖမ်းတာတွေစီးတာစစ်ဆေးတာတွေပြီးရင်ကြက်တာတွေလောက်တာဟုတ်တရားဘာလို့လဲဆိုတော့ဟိုဒီအခုဖြစ်စင်မှာဘယ်ဒါရှမ်းစုဘက်ကအဖွဲ့တွေဆိုရင်ဖမ်းသွားရဆိုပြီးတော့တိရတယ်ပေါ့နော်ဘာမှအပြစ်မရှိဘဲနဲ့ပေါ့နော်အဲ့ကြအဲကျွန်တော်တို့တွေးမိရလဲအဲ့ဟာပေါ့
အဓိကတော့ဒေသခံပြည်သူတွေအတွက်ကိုလည်းနည်းနည်းထည့်စဉ်းစားသင့်တာလေးစဉ်းစားရမယ်ပေါ့နော်။ဘာလို့လဲဆိုတော့အခုလိုမျိုးလုပ်ပြီဆိုရင်စစ်တပ်ကလက်နက်အားကိုးနဲ့လာပြီးတော့နိုင်ကျင့်တဲ့အခါဒီလက်နက်မဲ့ပြည်သူကဘာမှပြန်လုပ်ခွင့်မရှိဘူးလေ။ဟုတ်တယ်။အဲ့ကြအဲ့လိုမျိုးဒါဖမ်းဆီးခံရတာနှိပ်စက်ခံရတာရှိရပေါ့နော်။အဲကျွန်တော်ကအဲ့ဟာကိုနည်းနည်းလေးထည့်သွက်စေချင်တယ်။အဲပြီးတော့ကျတော့ဒီလိုမျိုးဖြစ်ပြီးဆိုရင်သူတို့ဘက်မှာလည်းဒါအရန်ဖိအားများတယ်။ဘာလို့လဲဘာနေပဲပြစ်ခံပြစ်ခံဆိုင်ပြောက်ဝဲသွားဖောက်ဖောက်သီးလား။ဟုတ်တယ်။သူတို့ဘက်မှာဖိအားများတယ်သူတို့အော်ဘာဖြစ်လို့လဲဆိုတော့အေးယူတာတားလုံနေရလေခုနောက်ပိုင်းဟုတ်တယ်ဟုတ်အခုဆိုရင်တို့အချင်းချင်းတော့မှတော့အေးယူဖို့အတွက်ကိုပြောနေတာဟုတ်မင်းတို့လာပြစ်ခံရတာတစ်ခါလည်းမဟုတ်ဘူးနှစ်ခါလည်းမဟုတ်ဘူးဟုတ်တယ်တောင်းလျှောက်ပြစ်ခံရတယ်ပြစ်ခံရတိုင်းမှာလည်းကိုကြီးကခံရတာကြီးပဲဟုတ်တယ်ဒါဘယ်တော့မှလည်းမင်းတို့ဒါဟိုကဖမ်းမိတာမျိုးမရှိဘူးအဲ့လိုပြစ်ခံရပြီလို့ရှိရင်ကျွန်တော်တို့ဒီတော်လိုင်းအဖွဲ့ရပြန်ပြီးဟိုကဖြစ်တာပေါ့ဥမာခုနမော်ဘီလေးတဲ့စကန်ကိုဘုရားပြစ်လိုက်တယ်ဆိုရင်မော်ဘီလေးတဲ့စကန်ပဲဟိုကိတ်ကထွက်လာမလဲပေါ့နော်ဥမာတစ်ကိတ်ကလာဘိုးကိတ်ကလာထွက်လာမယ်ဆိုရင်ခုနဘယ်အဲဘယ်မျိုးဘယ်မျိုးဟိုဘယ်ရက်ွက်တဲ့ဟိုဗရဏာကြီးရောက်တယ်ဘလောက်အင်အားနဲ့ဆိုဟိုရင်တော့တော်လိုင်းရေးရေပေါ်ကြီးရီကော့လုပ်ထားပြီးသားအဲအချိန်မှာထပ်ပြီးတော့ကျွန်တော်တို့ကဟိုစပြီးတော့ကိတ်ကထွက်လာပြီဆိုတော့ねထပ်ပြီးထပ်ကိုင်းလာရုပ်လို့ထပ်ပြင်းလို့ရတယ်ဟုတ်တယ်ဟိုပါမျိုးဟုတ်တယ်သူတို့မှာအခုဆိုရင်ဒါလေတက်တွေကိုဆရာရတူလုံကျွေးယူပေးရတဲ့ဟာချင်းချင်းချင်းတက်တွေရယူပေးရတာအခုမော်ဘီဆိုရင်သူက900တက်ကယူပေးရတယ်ဒါ900တက်မှာအခုဒါရှေ့တန်းထွက်လဲဆိုသူကနောက်ရှံကျန်တယ်နောက်ရှံရလဲဆရာကြီးတည်တဲ့အတိုင်းပဲ၄ပေါင်း50ခွန်ဆိုရလဲဒါလုံးဝအကြမ်းပြောရင်အကောင့်နေကြီးပဲမဟုတ်ဘူးဥနာဂျိုးကန်းနေဒါချေပြက်လက်ပြက်အဲ့လိုမျိုးပေါ့နော်အေးအေးလေးချွေရင်းနေတဲ့သူတွေအဖိုးကြီးတွေကောင်းသူတွေပေါ့နော်မလုံးနိုင်မကင်နိုင်လုံးနိုင်ကင်နိုင်တဲ့ကောင်ဆိုတော့နည်းနည်းပဲပါတယ်အဲ့ထက်ကနေမှသူကတက်စုတက်စုတက်စိတက်စိအဲ့လိုထုတ်ပြီးတော့အဲ့မှာလုံကျွေးယူခိုင်းတော့အဲ့ area ကြီးကိုဘယ်လိုလုပ်ယူနိုင်မလဲဆရာအဲ့အင်အားနဲ့မယူနိုင်ဘူးလေမယူနိုင်ဘူးအဲ့တော့တော့အခုလုတ်ခံရတိုင်းမှာအဲ့လုံကျွေးယူရပါတယ်ဆိုတဲ့ကောင်နေရလဲအေးယူခံရတယ်ဟုတ်တယ်သက်သက်မင်းတို့လုံကျွေးမချတာဟုတ်လားချတာတယ်ဟုတ်တယ်ဒါမဲ့သူကပြည့်အောင်မချနိုင်ဘူးလေအင်အားမှမရှိတာပြည့်အောင်လားအဲ့တော့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်ဒါပြောက်သွားဖောက်လေလေငွေနဲ့သွားပြောက်သွားဖောက်လေဒီကောင်နေအတွက်ဒါခုနလိုကဘာပြက်သလိုပဲအေးယူခံရတာလေအများကြီးဖြစ်နေအောင်ဟုတ်တယ်နောက်တစ်ခုကဘာလဲဆိုတော့ဒီဥမာကျွန်တော်တို့ကဒီလိုပြစ်လိုက်ပြီပြစ်လိုက်ပြီဆိုရင်အရင်တော့ဆိုကျွန်တော်တို့ကအဲ2009တုန်းကဆိုမင်္ဂလာတောင်လေးတဲ့စကန်ဌာနကျုပ်ကအင်အားအများကြီးပဲအင်အားအများကြီးပဲဆိုရင်အင်အားများတဲ့အတွက်ကြောင့်သူကတက်ခွဲ9ခွဲရှိတက်ခွဲ9ခွဲကိုတပတ်မှာ9ရက်ဆိုရင်တက်ခွဲပဲတစ်ရက်မှာဟိုကတပတ်မှာတစ်ရက်ပဲဂျူတီကြတာအခုကျတော့တက်ခွဲကအလို့မဟုတ်တော့ဒါကျွန်တော်မထွက်လာခင်တည်းကမှ CDM မလုပ်ခင်တည်းကမှဆိုတက်ခွဲ3ခွဲရှိတယ်အခုဆိုနှစ်ခွဲပဲရှိတော့လား တခွဲကဒီလိုပြစ်လိုက်လို့ရှိရင်တခွဲကဂျူတီကြနေမယ်နောက်အဲ့ခုနပြစ်ခံရလို့ခုနစတန်မိုင်းတခွဲဆိုတော့လိုက်ပတ်ချာရတာဂျူတီနဲ့စတန်မိုင်းဂျူတီနဲ့စတန်မိုင်းကြီးပဲ off ဆိုတာမရှိတော့မရှိတော့မရှိတော့တဲ့အတွက်ကြောင့်ခုနဘလို့ပဲခုနလို့မော်ပြီးလို့ဟာမျိုးကိုညာပြစ်တယ်ဆိုရင်ဒါတက်ကိုလုံကြုံရေးယူထားတာတခွဲကတက်တယ်နောက်တခွဲကလိုက်ပြီးအဲ့စတန်မိုင်းအခွဲကတပပလည်းလိုက်ချားပြီအဆိုပြားတော့ပြီအဲ့မှာအင်အားမရှိတော့ရော့ပြန်ရော့သွားပြီတကယ်လို့ဒါလေတက်တွေပါတွေကဝင်စည်းနိုင်မယ်ဆိုရင်ပို့ပြီးတော့လှောက်သွားပြီနော်ဒါကတော့ကျွန်တော်ကအကြံပေးတာပါလေနော်အဲ့တော့ကျတော့ဒါသူတို့ပြစ်ခတ်ခံရလို့သူတို့ထွက်ပြီးတော့ရှင်းနေလို့တဲ့ခါမှာလေကိုယ့်ဘက်ကလက်ဦးမှုရအောင်လုပ်လို့ရတဲ့အရာတွေလည်းထည့်ပြီးတော့စဉ်းစားစီခြင်းသလိုပြီးရင်ဒေသခံပြည်သူတွေအတွက်ကိုလည်းအဲ့အနေမဖြစ်ဖို့အတွက်ပေါ့နော်နှိမ့်ဆက်မခံဖို့အတွက်ကိုလည်းအဲပြင်ဆင်တာမျိုးလေးတွေထက်ထွက်စဉ်းစားတာမျိုးလေးတွေလည်းလုပ်စေချင်တယ်ပြီးတော့ကြတော့နောက်ထပ်ဒီထက်ပို့ပြီးတော့ပြင်ထန်တဲ့အခုလည်းထိရောက်ပါတယ်မထိရောက်ဘူးဒီထက်ပို့ပြီးထိရောက်ပြင်ထန်တဲ့ဖြစ်ပေးအရေးယူမှုတွေပေါ့နော်တိုက်ခိုက်မှုတွေပို့ပြီးတော့လုံနိုင်ဖို့အတွက်ကိုဒါကြောင့်ယောက်ကလည်းဆူတောင်းပေးပါတယ်ပေါ့နော်